တော့မှသွေးမအေးဘူးရှာနေတယ်အဲအဲ့ဒီခါမှာစောစောကဒီမတ်တိတ်တာပေါ့နော်အဆက်သွေးတိုင်းမှာကျွန်မဝမ်းသာသွားတယ်ဘာဖြစ်လို့ဆိုတော့မတ်တိတ်တာကဒီရက်ထဲမှာအဲ့လိုသတင်းတွေလိုက်တော့ဟဲ့ဒါဆိုရင်ငါလည်းဖွာဖြစ်တာပဲဆိုလဲပြီးပြောအဲ့ဒီမှာမတ်တိတ်တာကိုကျွန်မကယုံကြည်လို့လည်းစောစောကအစအဆုံးအကုန်လုံးကိုပြောပြခဲ့တာဒီဟာကဘာလို့ဆိုရှင်လျက်နဲ့ကိုကိုကိုသိနေရတာခံစားရတယ်ပေါ့နော်အဲ့တော့ဟိုအခုလဲတဖြည်းဖြည်းပေါ့ဒီလိုမျိုးလေးတွေရုပ်လုံးပေါ်လာတာမျိုးလေးတွေမြင်တော့အော်လူတွေကတကယ်တော့ဟိုအမှန်တရားကိုလူရတဲ့လူတွေရှိပါလားဒါလဲရှေ့ကလုံးဆောင်တဲ့လူရှိမှနောက်ကပါရဲကြတာလीနော်အရင်တော့ရေငုံနှုတ်ပိတ်နေတယ်ဆိုတာကာယကရှင်ရဲ့လုံခြုံရေးတောင်ဗက်စီနေမှမသိရပုံစံမျိုးတွေနဲ့လေနေရတာဥမာစခန်းပေါ့ဒီလိုမျိုးသွားမေးပြန်လဲကိုမဘာသာစကားမတက်ဟိုလိုက်ဆောင်ရွက်ပေးတဲ့အဖွဲ့အစည်းကလိုက်ပို့ရုံမျိုးအဖို့ကိုခံစားလာရတယ်ပေါ့နော်တခုခုဆိုကိုကမေးပါမှမေးပြန်လဲလူရင်းတွေ့ချင်းနဲ့ကျွန်တော်သဘောမပေါက်ဘူးဥပဒေရောင်းရပါလေကျွန်တော်တို့အားလုံးနိုင်ရလမ်းကြောင်းကဓမ္မကိုလူလာကြတာလေနော်ဟောအခုကျွန်မကိုယ်တိုင်လည်းဓမ္မကိုလူလာတဲ့သူကသူများကိုအတ္တမဆိုတာစိတ်ကူးထဲမှာလည်းမရှိခဲ့ပါဘူးနော်တကယ်ကျူးလွန်ခဲ့တယ်ဆိုရင်ကျွန်တော်တို့လုပ်ခဲ့တဲ့အရာကိုရေရွဝဝင်းနဲ့ကျွန်တော်တို့မေးကြဖြစ်ကြတရားဥပမာနော်ဒီလိုမျိုးတွေပြောရင်ပို့ပြီးတော့ဂုံတိတ်ခါရှိတဲ့အဖွဲ့အစည်းဖြစ်ပြီးဘူးလားเนาะဒါကြောင့်မို့ကျမတို့အဖွဲ့အစည်းဂုံတိတ်ခါရှိဖို့အတွက်ကျမတို့အားလုံးမှာပဲတာဝန်ရှိတယ်เนาะကျမကဒီအရလို့ကျမလည်းသူများတွေလိုရှက်တက်တာပေါ့เนาะတွေးတက်တာပေါ့မလုံခြုံမှုတွေသို့တော်ညာလည်းပဲငါတို့ဒီမတရားမှုကိုငြိမ်းခံနေလို့ရှိရင်ဒီမတရားမှုကိုကျူးလွန်တဲ့သူတွေကပို့ပြီးတော့ရဲလာမယ်ပို့ပြီးတော့များလာမယ်ကျမတို့အတန်ဝင်လေးမှာအစကတည်းကဒီမှာเนาะအားလုံးက individual person လေးဘူပလောအပူပေါင်းဆောင်နဲ့မလုံခြုံမှုတွေနေရဒါကြီးကတခါထပ်ပြီးတော့ပို့ရကြတော့အဆင်မပြေဘူးလေမိဘအနေတိုင်းဒါကြောင့်မလို့ကျမကဒီကျမတို့ရဲ့ society လေးပါးတယ်သမီးတွေရှိကြတဲ့လူတွေနော်နောက်ထပ်ဒီလိုမျိုးလုံးဝမဖြစ်စေချင်တာတော်နိုင်ရဲ့ဆိုဘလောက်ကြာမှမမသိသေးဘူးလေနော်ဒီဟာကိုခွင့်လွှတ်ထားလိုက်မယ်ဒါကိုလည်းအချက်တကွအချိုးနဲ့မှကြောက်လို့ညင်နေလိုက်မယ်ဆိုလို့ရှိရင်ကျမတို့ရှက်ဆက်တဏှာမှလုံခြုံမှာလေဒါကြောင့်မအားလုံးကိုလည်းလုံခြုံစေချင်တယ်ကိုယ့်ရဲ့တွေ့ကြုံနေဟာကနောက်ဆုံးဆုံးသက်ဖြစ်ချင်တယ်။ဒါကြောင့်မလို့เนาะဟိုကျွန်မမသိတဲ့အရာတွေကိုเนาะကာယကရှင်နဲ့တောင်ပို့သိနေမဲ့လူတွေရှိပါလိမ့်မယ်เนาะအဲ့ဒီအတွက်အမှန်တရားအတွက်ကိုဝန်းရံပေးစေချင်ပါတယ်လို့စောစောကဒီလိုမျိုးဝန်းရံမှုတွေညာလာလေစောစောကအထမဘက်တော်သားတွေယော့သွားလေဟိုဥပဒေတဲ့တောင်ပို့ခိုင်လုံသေးတယ်ဒါစီးတာပေါ့เนาะပို့ချင်းချင်းအဲ့လိုဒါကြောင့်မလို့အလုံးကဟိုဝင်းရံပေးစေခြင်းနဲ့အမှန်အမှန်တိုင်းအရှိ့အရှိ့တိုင်းကျမနဲ့ပတ်သက်ပြီးတော့နော်ဟာဒီလိုမျိုးကြတာဆိုကျမကိုမေးနိုင်တယ်ကျမကွန်မန့်နေဖတ်မယ်ကျမဖြေပေးမယ်ဟုတ်ချင်ဟုတ်တယ်မဟုတ်ချင်မဟုတ်ဘူးဆိုတော့ကျမငငယ်လေးတွေဖြေဖို့ဝင်မလေးခဲ့ပါဘူးဒါပေမဲ့ကျမကအင်းရငငယ်လေးတွေကယောက်ျားလေးတွေကြားထဲမှာကြီးပြင်းရတယ်ယောက်ျားလေးတို့ပုံစံသွေးနဲ့အတွက်ကြောင့်ကျမစကားပြောကတော့မချိုးဘူးဒါပေမဲ့ချက်ချင်းမတုံ့ပြန်တတ်ဘူးအတုံ့ပြန်လိုက်တဲ့အချိန်ကတန်ကြီးခံမှုတွေမြားအကြီးလို့ပွင့်ထွက်လာတဲ့အရာကရိုင်းစိုင်းတဲ့အရာမျိုးဖြစ်သွားကောင်းဖြစ်သွားနိုင်တယ်။ကျမရဲ့ပင်ကိုယ်စိတ်မှာတော့အတိလို့မရှိပါဘူး။လူတိုင်းကိုကိုယ်လိုပဲယုံကြည်တဲ့တွေ့ထားတဲ့ဒါကျမရဲ့အားနယ်ချက်ပေါ့နော်။ဒါကြောင့်မလို့ဝင်းရံပေးစေခြင်းနဲ့ဒီဟာကိုသိထားတဲ့သူတွေကလည်းရပြစေခြင်းနဲ့ပေါ့နော်။အဲ့ဒီဟာလေးတော့ကျမတောင်းဆိုခြင်းပါလေအားလုံးပေါ့နော်။ဟုတ်ကဲ့။ကျမဒီ